ေးတွေကိုလေတချို့မိန်းကလေးတွေကိုယ်တွေဟိုမိန်းကလေးတွေအားလုံးရဲ့ကိုစားမေးပါဦးမယ်နော်မေးပါမယ်ယောက်ျားလေးတွေရှင်တို့တွေဝင်ဖြေးလိုက်အောင်ဘာလဲဆိုတော့ရှင်တို့တွေကလေဟို account အတူတွေရောပေါ့ပန်လေးစင်နမေတွေရောနဲ့ဟိုမိန်းကလေးအတူဝိထားတဲ့မိန်းကလေးတွေပြီးရင်ဒီလိုလေးဒီလိုလေးတွေလှုပ်မင်းဟာဒီလိုလေးတွေလှုပ်အဲ့လိုလေမိန်းကလေးတွေရောက်ပါလိပောက်ပန်းလေးစေမိန်းကလေးဖြစ်ပြီးတော့အားနေလှုပ်နေတာဖြစ်လေကားလေးတက်ပြီးဖြစ်နေလှုပ်နေတာပြီးရင်ဗာလေမြမမိန်းကလေးဖြစ်ပြီးမြမရင်ကျေးမှုကိုမထိန်သိမ်းတာအင်းမြမမိန်းကလေးဖြစ်ပြီးမြမရင်ကျေးမှုမထိန်သိမ်းတာဆိုနောက်ကြလေးလေမြမရင်ကျေးမှုထိန်သိမ်းလေနောက်ကြလေးမြမရင်ကျေးမှုထိန်သိမ်းလေမြမရင်ကျေးမှုဆိုမြမတိုင်းကထိန်သိမ်းရမိန်းကလေးတွေပဲထိန်သိမ်းရမှာမဟုတ်နော်ငါတို့ကြတော့ညီကဟိုရင်ဘောအင်ဂျီထမိန်နဲ့ဟိုမြမဆက်ဆံဝတ်ခိုင်းပြီးတော့ညီတို့ကြတော့ဗာလဲဟမ်ပူရယ်ဆိုပြီးတော့အင်ဂျီကိုချုပ်မရှိမရှိမစစ်ပတ်နာယိုးငေါငေါထွက်နေဟာအားနေပြပြပြညို့ကြတော့ဟမ်ပြီးဘာမှမီတလောက်လောက်လေးနဲ့ဗာလဲဒီလိုကားလေးပြီးဒီလိုကားလေးဘာလဲလဲညီတို့ကြတော့ဗာနေလေငါညီတို့ကကချင်တဲ့ကားနဲ့ငါတို့လည်းဒီလိုလေးကားအဖြစ်လို့လေဟမ်นี่โนจาเราทิ้งๆเสียไม่รู้เนาะนี่โนตลอดเลยมานูตะยาเลยเนาะนูอ่ะตะตะแม่ไหนจิเนตัวเว้ยงารู้ไอ้หลุคันซ่าอ่ะงารู้แลลุงเหงเว้ยงารู้กัดฉิโลกะงารู้วิชิโลวิ่งมั้ยลิตะลุละละวิ่งไปกว่าชื่อเลยนี่โนงารู้มวยท่าแล้วไม่รู้ปอกยายละมันแม่นี่ปอกยายชุบๆเปียวนูจาทิ้งๆล่ะไอ้หลุเปียวไอ้หลุนี่กောက်เห็นวิ่งจิเลยบาริวิ่งทําไม่ได้ไม่ดีเปรุบนี่แหละลาดิโห1 2k ลุลุบาลุลุญาลุลุอืมไม่ตะยาไม่ลงเนาะนูไม่ตะยาไม่ลงเนี่ยတို့ယောက်ျားလေးတောင်ကလွတ်လွတ်လပ်ဝစ်ချင်လွတ်လွတ်လပ်နေချင်တို့တော့ပူရဆိုရဟိုးလို့ချွတ်တီလို့ချွတ်ငါတို့လည်းငါတို့လည်းအတူလေးပါလေးနဲ့မိန်းကလေးလေးဆိုပြီးတော့မွေးကောင်လာမယ်ငါတို့လည်းတစ်ခါတည်းလေးဝင်အောင်ပါတော့ကောက်အောင်ပါတော့နင်တို့တော့ပောက်ကြီးအချက်ကလာငါတို့လည်းတို့လေးကောက်ဖြစ်လို့အဲ့လျှောက်ပြီးဟိုမြမရည်ချင်းမှုထင်းသိပါညမနိုင်ငံမှာနေရလူချင်းငါတို့လည်းထင်းသိရပြီးတို့လည်းလေကရုံနဲ့လေကရုံနဲ့ပစိုးနဲ့ဝင်လေအမြဲတမ်းလေကရုံနဲ့ပစိုးနဲ့ပဲဝင်လေဟိုမောင်မောင်ကျက်တီဖာပေါင်းဆောင်ပြီးတော့အတိုင်းမနေနေတို့အလိုနေနေကြငါတို့လည်းအလိုပဲနေโอเคงาละมันนี่ก็งาอะลุเปียวฉินเปียวเมเปียวเมเนี่ยเปียวเพ็ดอ่ะคุมาเปียวอ่ะอานี่ลุเปียวฉินจิ๋มกาวมนี่ลุโหยายจ้าเล่พี่ๆตะลุบ่าเนี่ยงาละเมงเล่อีโซมางาละนี่จินได้อ่ะบ่เนเน่บ่ลุลลๆนี่โนดิโหงาละบ่างาละติดต่อกาวมางาละบ่างาละดูเล่กาไลดูโหไลในละลงนะนี่โนบ่าฉิไถนี่โหก็จะมางาเราไอ้หลุมเดินละหลุมญาติနိုင်ငံရဟန်းမကြတိကောင်မဒီလိုမျိုးထားလို့ญาติနိုင်ငံရစက်တည်မရှိရောဆိုအဲ့လိုမျိုးပြောမဲ့လူရှိလို့လားနင်တို့ကလိုက်ပြောနေနင်တို့ဘလိန်မာတွေလာပြောတာကျန်တဲ့လူတွေအကုန်လုံးနားလေဒီတေဝါဘောလုံးငါလောက်လိုက်မယ်ချစ်လို့မရပြောချင်တယ်ပြောI'm not gonna do my thing anymore.